ပရိသတ်များအားလုံးမင်္ဂလာပါရှင်စတားချက်နေရဲ့မွေးနေ့ဆွေးတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကျေးဇူးလိုက်ပါရှင်ဒီနေ့စက်တင်ဘာလ18ရက်နေ့မှာကြောက်တဲ့မွေးနေ့ရှင်ကတော့ပွေးတိုက်အသေးဆွဲမင်္ဂလီကေပေါ်အဖွဲ့ဖြစ်တဲ့ ဝင်းနေရှင်အမ်ဘာဂျိုဆဖင်လိုကိုတော့1996ခုနှစ်အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အယ်လေးမြို့မှာမွေးဖွားခဲ့ရဖြစ်ပါတယ်။အမေရိကန်သူလေးအမ်ဘာကတော့အဆိုတော့တေးရင်ရဲ့ရပ်ပါတအုပ်ဖြစ်ပါရှင့်။ကိုရီးယားနာမည်ကတော့ရွန်အောင်ဖြစ်ပြီးတော့ဂျက်ကီလိုလို့ခေါ်တဲ့မွေးကြီးအမတအုပ်လည်းရှိပါတယ်။အမ်ဘာဟာသူ့ရဲ့အယ်ဂျာလီဆန်နဲ့ဖက်ရှင်နေကြမလို့ပရိသတ်တွေကြားထဲမ
ဖြစ်ပါတယ်ရှင်။အမေကအဖော်အေးစီရဲ့ဒေသချင်းလေးနဲ့ပေါ်ထွက်ခဲ့ရဖြစ်ပါတယ်။အမေကအဖော်အေးစီရဲ့ဒေသချင်းတွေဖြစ်တဲ့ဂိုပရိုင်ဆန်မှာဖင်ထိတ်ရလိုက်အပြင်တခြားဒေသချင်းတွေညာစွာကိုလည်းရေးစက်တီကိုပေးခဲ့တဲ့တရေးအုပ်ဖြစ်ပါတယ်ရှင်။ 2015မှာတော့သူမရဲ့ဆိုလ်အယ်ဘမ်ဘယူတီဖူးကိုကိုရီးယားအင်္ဂလိပ်တရုတ်ဗာရှင်တွေနဲ့ထုတ်ဝေခဲ့ပြီးတော့ကမ္ဘာတစ်ဝှမ်းမှာအောင်မြင်မှုရရှိခဲ့ရဖြစ်ပါတယ်။ တာဂျီအမ်ဘာဟာရိုးရိုးအေးစ်ဝိုင်းနဲ့ဇာအယ်ဘန်နဲ့လည်းကြောကြားခဲ့အဆိုအတူပါ။အမ်ဘာရဲ့ဘော်ရော့စ်အိုမိုင်းအုံးနဲ့နီဒူဖစ်နီဒက်စင်ဂယ်ရီဟာလည်းပရိသတ်တွေအကြိုက်တွေ့ခဲ့ကြတာဖြစ်ပါရဲ့ရှင့်။အမ်ဘာဟာတောင်ကိုရီးယားရဲ့ဖြော်ဘေးအစီအစဉ်တွေဖြစ်တဲ့ ဒီနေ့မှာကြားရတဲ့သက်သုံးဆက်တနည်းပြမွေးနေကစပြီးတော့နော်နေပေါင်း100တောင်စိတ်ချမ်းသာကိုကျမ်းမှာဆိုရင်အနည်းပညာလောကမှာတောက်ပါတဲ့အနည်းပညာရှင်တူအဖြစ်နဲ့ရည်တည်နိုင်ပါစေလို့စကားချန်တွေကနေပြီးတော့ဆုမွန်ကောင်းတောင်းမေးလိုက်ရပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည်နေ့ရက်တောင်းဆိုလိုသည်ရဲ
ဒီနေ့ပို့ချဖို့ကိုလည်းပရိသတ်တွေအားလုံးကမိတိုင်းခံချင်ပါရဲ့ရှင်။ဒီနေ့မှာမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်ဒီအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဆွေးဆောင်မယ်ပွားခရီးလမ်းမှာလေအောင်မြင်မှုများစွာကိုရရှိနိုင်ကြပါစေလို့စတားချက်နဲ့ကနေပြီးအဆုမကောင်တောင်းမေးလိုက်ရပါရဲ့ရှင်။ဘိုင်ဘိုင်